Hello, အားလုံးမင်္ဂလာပါ။ထုံးစံတိုင်းကျွန်တော်ကတော့ David ကိုချုပ်ကြည့်ပါ။အဲ့တော့ဒီနေ့ရက်တော့ကျွန်တော်အရန်လူချင်းနဲ့ဟန်ဆွက်ကြီးပြေသွားတဲ့နေ့ပေါ့နော်။အဲ့တော့ဒီအခုရိုက်နေတဲ့အချိန်မှာတော့ဒါအယောက်40တော့လုံးနေတယ်။ညနေကျွန်တော်တင်မဲ့အချိန်တွေကတော့အယောက်100လောက်ပြည့်လောက်ပြီပေါ့။အဲ့တော့ကျွန်တော်ရင်းဆုံးပြောချင်တာကတော့ဒါကျွန်တော်ရဲ့တင်ပြမယ့်ဗီဒီယိုကိုကောင်းကောင်းမကောင်းကောင်းကျွန်တော်တက်တက်လောက်ဒီ editing လေးနဲ့အရန်ကြီးတို့ professional မကြောက်ဘူး။ဒါမှမဟုတ်လည်းကျွန်တော်တင်ပြမယ့်ဗီဒီယိုတွေကိုမလွတ်တမ်းအားပေးချမ်းနေတာရေပန်းချင်းတူတယ်။အမေသားသမီးတွေတယောက်ချင်းတော့ကျွန်တော်ဒီနေ့ကနေတကယ်လည်းကျေးဇူးတင်ပါတယ်။အဲ့တော့ဒါအကုန်လုံးရဲ့တယောက်ချင်းစီ support နဲ့ပေးဖို့ကြောင့်ကျွန်တော်ဒီနေ့လိုချင်တဲ့ 100k ပြည့်လာတာပေါ့နော်အဲ့တော့ကျွန်တော်ရထုံးစံတိုင်းပဲကျွန်တော်ဟိုတစ်ခါလဲဒီ 50k ပြည့်မှာကျွန်တော်ဖုံးပေလေးတွေထည့်ပေးတယ်အခုလဲကျွန်တော် 100k ပြည့်တော့ဖုံးပေလေးတွေထည့်ပေးခြင်းနဲ့ဒါမှလည်းဖုံးပေဈေးတက်တဲ့အချိန်မှာဆို3000ကိုလည်းဘာမှမပြောဘူးဆိုတော့ဒီကျွန်တော်ပထမတော့9000ထည့်ပေးဖို့ plan ရှိတယ်ပေါ့နော်ကျွန်တော်ကဒီနိုင်ငံစက္ကန့်နေလှမ်းပြီးထည့်ပေးရတယ်ဆိုတော့ဒီနိုင်ငံ20ထည့်လေဆိုရင်ကျွန်တော်ရရှိမြန်မာဝင်9000ဖုံးပေရောက်တယ်ဒါမှလည်း10ခါထည့်ရင် 6000 ရောက်တယ်ဆိုတော့ကျွန်တော်ဖုံးပေ 6000 ပို့ဖို့လူ10ယောက်ထည့်ပေးဖို့ plan လေးရှိတယ်အဲတခုကျွန်တော်မြေတားရက်ခန့်ကျင်တာကတော့ကျွန်တော် MPD mobile network ပဲထည့်ပေးလို့ရတယ်ဘုရားကျွန်တော်ကဒီနိုင်ငံဆက်ကနေလှမ်းပြီးထည့်ပေးရတာဆိုတော့ဒီမှာ MPD ပဲရှိတယ် Telino ကရှိလို့ရှိတယ်မသေးချောက်ဘုရားပါကစ္စတန်မှာလည်း Telino ရှိလို့ရောသွားမှာစီလို့အဲ့တော့ကျွန်တော် MPD ဖုံးနံပါတ်လေးတခုပဲကျွန်တော်ထည့်ပေးလို့ရတယ်အဲ့တော့ဟိုတစ်ခါလိုပဲကျွန်တော်ဒီ comment picker ဆိုတဲ့ application လေးနဲ့ဒီကျွန်တော်ရဲ့ဒီနေ့အခုတင်တဲ့ video ရဲ့ comment လေးကိုကျွန်တော် choose လုပ်တော့မှာဘုရားအဲ့တော့တကယ်လို့နိုင်ငံခြားရောက်နေတဲ့လူတွေပောက်ခဲ့တည်ရှိတော့လဲတကယ်လို့ကနေလူတွေကျွန်တော်ထည့်ပေးဖို့ plan လေးရှိပါတယ်ပြီးတော့လည်းခုတစ်ခေါက်ကကျွန်တော်ဂရီပေးတဲ့အတိုင်းပဲ 100k ပြင်ကျွန်တော်လှုပ်ပေးမယ်ဆိုတဲ့ကိစ္စလေးလည်းကျွန်တော်အမှန်တကယ်လို့လှုပ်ပြီးတော့ဗီဟိုလုံခဲ့တဲ့တစ်ပတ်လောက်ကဝင်းနေသိမ့်ပေါ့နော်ကျွန်တော်တို့ရဲ့ဒီ PD ရဲ့ညီကိုလေးတွေအတွက်ကျွန်တော်ထိုင်းရတငယ်ချင်းအစဉ်ကျွန်တော်လှုပ်လိုက်တယ်ဒါမှမဟုတ်လည်းသူပြပြောပြချင်အရာသူတို့ရှိမှဒီ internet မရတာကြောင့် video file တော့ကျွန်တော်ကိုပို့ပေးလို့မရဘူးလေဒါမှမဟုတ်လည်းကျွန်တော်နောက်ထပ်ထပ်လှုပ်ဖို့ plan လေးရှိတာတော့ဒီကျွန်တော်တို့နိုင်ငံမှာ January 4ရက်နေ့ဆိုရင်ကျွန်တော်လွတ်လပ်ရေးပွဲတွေကျင်းပကြတယ်ဘောနှစ်တိုင်းနှစ်တိုင်းဒါဒီနေ့မှာတော့ကျွန်တော်တို့ဒီသူတို့ဘောလုံးတွေကန်ကြတယ်ပြီးတော့ဒီ9နဲ့အသင်းကသူတို့ဖလားရကြတယ်ဒါမှမဟုတ်ဒီနေ့ဖလားကတော့လွတ်လပ်ရင်ဒီဖလားမဟုတ်ဘဲနဲ့ကျွန်တော်တို့ PDF Cup ဆိုတဲ့ဖလားလေးသူတို့ plan နေဆွဲထားတာကျွန်တော်တွေ့တယ်ဘောနော်အဲ့တော့သူတို့ရှိကဘောလုံးအသင်းနဲ့ကန်မယ်ပြီးရင်9နဲ့အသင်းကဒီ PDF ဖလားကိုရမယ်ဘောနော်အဲ့တော့သူတို့ရတဲ့ငွေရလဲကျွန်တော်တို့ PDF ရှိကိုဓာတ်ရရောက်မှာဆိုတော့ကျွန်တော်အမှလည်းသွားပြီးတော့ဒါအလှခံဖို့အလှငွေထည့်ဖို့လေးရှိတယ်ပြီးတော့ဒီမှာလဲဒါသူတို့မင်းအောင်လိုက်ပုံနေပိုင်းနဲ့လက်ဝိတ်တွေပိုင်းထိုး plan လေးပိုင်းရှိတယ်ကျွန်တော်တင်ကြအဲ့တော့ကျွန်တော်တကယ်လို့သွားပြင်တယ်ဗီဒီယိုလေးရိုက်ပြီးတော့ဘလော်လေးရိုက်ပြီးတင်ပြဖို့လည်းရှိပါတယ်အဲ့တော့ကျွန်တော်စကားပြောတော့လေများသွားပြီဆိုတော့နောက်မှတော့ကျွန်တော်နိုင်ငံရေးကိစ္စလေးတပုံးတော့ပဲထည့်ထားပြီးတော့ဒါဟာတာလေးနေမှာကျွန်တော်အဆုံးသတ်လာတယ်အဲ့တော့ကျွန်တော်ပြောနေကြတဲ့အတိုင်းပဲချုပ်ကြီးအမျိုးကြီးကျမ်းမာရေးယူဆိုင်ပါစိတ်တက်မကြပါနဲ့အတင်းထားပါကျွန်တော်တို့ရေးတော့ဘောကအောင်းနေပါပြီဒီပွဲကကျွန်တော်နိုင်ကိုနိုင်နေပါအဲ့တော့နောက်မှကျွန်တော်ဒီနေ့ဘလော်ရီရေရှင်လုပ်ထားဆိုတော့ကျွန်တော်ဒီကြည့်လိုက်ရအောင် Let's go ကဲတော့ကျွန်တော်ရှင်းပါလေ3မိနစ်စာလောက်ဒါအရန်ဝမ်းသာလုံးလို့ကျွန်တော်တော်ကီတွေဖုတ်ပြီးသွားရင်ဆိုတော့နောက်မှတော့ဒါနိုင်ငံရေးရတော့ကျွန်တော်နှစ်ပုတ်သုံးပုတ်လောက်ပဲထည့်တာလေဒါဘောမမောဟင်းဗီဒီယိုဖိုင်လေးပါတယ်ပြီးတော့အရင်ဆုံးကဒါကျွန်တော်တို့လူရှင်မင်းသားကိုတောင်းနဲ့ကိုမမောက်ကွန်ပြောထားတဲ့အရေးကြီးတဲ့ဟာလေးပေါ့နော်အဲ့ဒါလေးတစ်ချက်လောက်ကျွန်တော်တို့နားထောင်လိုက်အောင်ဗျာဒါလာကွက်ရွှေလက်ဒါလာကွက်ရွှေလက်ဆိုပြီးရချိုးခရရလက်ပိုင်ရှင်ကအသက်20တန်တာလူငယ်တယောက်နှကန်းနေကွယ်ညလုံးနေဖူးရောင်မိမအင်္ဂါပေါ့သူတို့အောင်ကန်ခံရတဲ့မိန်းကလေးကတက္ကသိုလ်ကျောင်းကခွင်းထောင်းထောင်းမောင်းမောင်းကျမ်းမာရေးကောင်းကောင်းလူငယ်တွေရောထောင်းကလွတ်ပြီးသိမကြခင်ပါပဲကိုယ်ရင်းထံအပေါင်းများစွာနဲ့ပိန်ချုံအပြော့စွာသွေပွဲဝင်ခဲ့ကြရ
စစ်ကြောရေးစခန်းကအရှင်လက်လက်လူငယ်စစ်မိတ်ဆာတွေကယူနီဖောင်းဝတ်ထားတဲ့ငရဲသားအဲ့ဒီငရဲကငရဲသားတွေရဲ့လက်ထဲအမျိုးကောင်းသားမျိုးကောင်းသမီးတွေလက်သုံးချောင်းထောင်ရဲရင်ခဲ့ကြမြေဦးတော်လန်ရေးဟာပွင့်ရဲသောပန်းတို့ရဲ့တောက်ပမှုနဲ့ယုံကြည်ခြင်းရဲ့နဲ့ဝိညာဉ်နေတော့တယ်အဲ့တော့ကုတော်ပြောခဲ့တဲ့ဒီကြပြလေးလူဆမ်းပါလေးလူဒါလေးနားထောင်လို့ကောင်းတယ်အဲ့တော့နောက်မှလည်းဒါကုချိုပြောထားတဲ့အရေးကြီးတဲ့အကြောင်းလေးပေါ့နော်ကျွန်တော်ကိုယ်လည်းပြောချင်တယ်အဲ့ဒါလေးကိုအဲ့တော့တစ်ချက်သူတို့နားထောင်လိုက်အောင်ပြောတော်လည်းအောင်မြင်နေတယ်ဆိုရင်ဖောင်းနိုင်တဲ့နေကို Facebook ပေါ်မှာသူများထက်ဦးအောင်အရင်ပြင်ဖို့မစင်စားပါနဲ့မကြီးနေပါခင်ဗျာရင်စဉ်းစားပါမတင်နေပါခင်ဗျာရင်စဉ်းစားပါတင်ပြီးရင်ပါခင်ဗျာရင်ဆက်စဉ်းစားပါအဲ့ဒါလေးကိုလည်းကျွန်တော်ပြောချင်တာပဲဘာလို့ဆိုတချို့ကလည်းဒီနည်းနည်းလေးစိတ်လွှမ်းရှားပြီးတော့ကိုအိုးအောင်တင်ချင်တယ်ဆိုဆန္ဒလေးတွေရှိတယ်ပေါ့နော်အဓိကတော့ငါ Facebook မှာဘလောက်ဒီ share ရပါလဲဘလောက်ဒီပြောပါလဲကျွန်တော်ပြောချင်တာဒါတွေကတော့အရေးမကြီးပါဘူးအဓိကတော့ဟိုတင်မယ်ဆိုရင်နောက်က location လေးတွေနည်းနည်းလေးပြန်ပြောင်းပြီးတော့နည်းနည်းလေးဝါပြီးတော့တင်ပေါ့နော်ကျွန်တော်ကိုယ်တိုင်တင်တာတော့မှပဲသူတို့ဘက်ကလုံးဝသူများတွေအကုန်လုံးတင်ပြီးကနောက်ကြမှာကျွန်တော်ဘက်ကအကုန်ဆက်ချတယ်ပေါ့ကျွန်တော်တင်တာ PDF ညီကိုလေး video file နဲ့အဲ့တော့ကျွန်တော်နည်းနည်းဒါလေးကိုဒီထားစေချင်လို့ပြောပါတော့စကားစားအကုန်လုံးရတဲ့ဒီဓာတ်ပုံနေ video တွေရဲ့ဒါ shoot နေနောက်ခံနေတို့ဒါသူတို့ share ခင်ပြီးလိုက်တာလည်းရှိတယ်ပြီးတော့လည်းဒီတလန်နေကြောင်းလည်းသွားပြီးတော့မိပါလေအများကြီးရှိတယ်ပေါ့နော်ကျွန်တော်ဒီအပိုင်းမှာစင်ကောင်းစီရတယ်သူတို့လေးကြုံနေရတာဒီတစ်ဖက်မှာလည်းကျွန်တော် PDF လေးတွေတယောက်နှစ်ယောက်ကြာပါလေရှိတယ်တိုက်ပွဲမှာပေါ့နော်အဲ့တော့နောက်မှာကျွန်တော်တို့ဒီဘောမမိုးဟင်းရဘာတွေအလွဲတွေပြောထားရဆိုကျွန်တော်နည်းနည်းလေး share ပေးထားရအောင်ကြည်နေတော့ကျွန်တော်တို့မျက်ခုပ်ကိုဖြက်ဖြက်ကန်ကျင်နေပြောတာဗျမ်းပလာတယ်အဲ့တော့အချက်သူနားထောင်လိုက်ရအောင်ပြောထားလဲဆိုတော့ဆရာရဲ့ဆန္ဒရင်းတယ်လို့ရှင် Facebook ကိုထားဖို့မထားတဲ့တော့ကြားတယ်ဟမ် Facebook ဒီပြောင်းလို့ပြုတ်ခွေးကြီး Facebook ဒီနိုင်ငံတော်မတည်ရင်ကြီးကိုအဓိကချင်းချောင်းနေတဲ့အေးဘယ်လိုပြီးပြရမလဲဖြစ်တဲ့ကြောင်ဟုတ်ဖြစ်ဖို့ပိတ်သိမ်းလိုက်ပြီးတော့ကိုပိုင်ဆာဘာနဲ့ကိုအောင်တီးဆောင်းနိုင်မှုလို့ရတယ်။ဒါတော့နိုင်ငံသားနေပညာနဲ့အကူအညီယူရမယ်ဆိုတော့တကယ်တမ်းဖြစ်ဖို့ကြောက်ပဲကျွန်တော်တို့တင်းအောင်ဆိုရဒီဆက်လာအထားတဲ့အထိမကြတဲ့မဲ့ကြာနေရတာဖြစ်ဖို့ကြောက်ပဲဖြစ်ဖို့တာကျွန်တော်ပိတ်ထားနိုင်ပြီးပြည်သူတွေတခြားဆာဘာတစ်ခုနဲ့တခြား application နဲ့ကျွန်တော်တို့တို့လုတ်ပေးနိုင်လို့ရှိရင်ဘွဲပြီးပါအဲ့တော့ဘိုးရင်းဟာဘယ်လိုပြောမလဲဘောဝဲကိုလည်းထိမ့်ကြပါလို့ကျွန်တော်ပြောချင်တယ်ကျွန်တော်ညောင်မြေဘောဘက်ကလူမျိုးပေါ့နော်ဘောမလေးပြောချင်တာစာချက်လေးပြောသလိုဆိုရင်တောင်ပွဲပန်းချံတောင်ပွဲပန်းချံဟာဘောဝဲကိုလည်းထိမ့်ကြပါလို့ကျွန်တော်ပြောချင်တယ်အဲ့တော့ဘယံမှန်တယ်ပြောရအောင် Facebook ကိုတို့ကကြောက်လားမကြောက်လားဒီစက်တလအတွင်းမှာဘာလို့ကြာနေလဲဆိုဒီ Facebook ကြောင့်ဆိုဒါပေါ့ကျွန်တော်တို့ပြည်သူတွေကအမှန်တကယ်ရှေ့ပြေးတယ်ဒါကျွန်တော်တို့သတင်းမီဒီယာတွေရောက်သွားတယ်ဆိုတို့ဒါကြောက်တယ်အဲ့တော့သူကဘာပြောချင်တယ်ဆိုသူကလက်ရှိအသုံးပြုနေတဲ့ဖုန်းလေးကို Facebook သုံးလို့မရအောင်တီထွင်ဖို့နဲ့ဒါကိုပိုင်းဆာဗာတီထောင်ဖို့တို့ဘာလို့ပူဇာနေရပေါ့နော်ဒီ Facebook ကြောင့်တို့ရဲ့ပြည်တော်စီးပြောရတယ်ဆိုတော့အဲ့တော့ဘယံမှန်တယ်ပြောလဲမနေ့ကကျွန်တော်ကြည်ရင်းနဲ့မျက်ခုပ်ကိုဖြက်ဖြက်ကန်နေတာနော်အသားလေးကလောက်ထွက်နေတယ်အဲ့လိုကောင်းတယ်အဲ့တော့နောက်မှာဒါကျွန်တော်မျိုးတွေတနေ့တာစိတ်အမောတွေပြည်သူဟာတာလေးနေတာတရေဟာတာလေးနေတယ်ကျွန်တော်အဆုံးသတ်ထားပါလေအဲ့တော့အချင်းချင်းလေးကျွန်တော်အတူကြည့်လိုက်ရအောင် Let's goအချစ်ကခေလုံးလို့ရဲ့ဘုံဘုံမောင်းနေမိတော့ဟုံးဆိုတစ်ချက်သေးပေါက်တယ်မရေမရေမောင်းချက်တော့တစ်ဖက်ပြန်လိုက်ပါပြီကိုငယ်ဟိုအဲ့ကောင်မေပါကိစ္စဟိုးမလို့ဇာတော့ကြိုက်သွားပြီဇာတွေပြားတွေအတာထားရှစ်တက်မအောင်ဘာလဲလို့ငါတိုးလို့ဆိုတော့မင်းတို့လည်းအတော်ပြစ်သွားတယ်ငါကုပဲဆင်းရဲချုပ်ပြီးတော့ဒိုင်သွားရတော့ဆင်းရဲအကုန်အပိတ်နေ့နေ့ကျရင်တော့ဒီမလာတော့ဘူးနော်အိမ်ကစောင့်နေမယ်လာရောโอเคโอเคပေါ့ရင်ကလည်းဘူဘူပေးအောင်အယုံဒီမှာကိုလေးပေါ့အေးဟိုကကျွန်တော်မိမောဘယ်လိုမြင်လဲအေးမိမောကောင်းပါနဲ့မင်းဘောတော့ကောင်းပါနဲ့ဆိုနားလည်းမရှိရဲ့ခင်ဗျမစားနဲ့နော်ကျွန်မမလောက်စားပါဆိုတော့ကျွန်တော်မပေါင်းကျင်တော့သိတယ်No pure off and I'm going to go. No for it so low up here will pure da. Oh ba. You the guy na le ma pure. No cha ba no. Tao cha ba ko pa bi ko nai da mo le. Chong cho tha ba le. Ken ni cha ma. Phe bi tha. Chong cho ba. Ma ki sa ma le. Di ni sa u lo im ma alu shi de. A ra ni yo la kho ra. Ha. Sa u lo im ma.
ซาอูตะเจ้าโหตู้กုံงงอุรุเบอุรุสิดาบ่มะเลงงงอุรุเบอุรุนี่มะกาบูตู้เผ่เจ้าอุจีบาสิเตฮ่าเจนัดเตจมาไล่เข้มเฮ้ๆเมยเมยไล่เอ๊ะเปไล่อุ้มผาเด้อผีจกก็แลซาปรอฮอตอเลยบะมาเล่บ่ฮอตอปราฮีตาโกเปียวดาอะท่องาก็ลูลูนาเล่เปียวลูตะกาเปียวจังกว่าอืมเฮาเดไอ้ปรอฮอตอมารอปอมรู้ผีมาเล่มาท่าหนอสแกนโนอะซันนี่เนาะ พระโหดมาโดอปอมาเนาะพระโหดเนี่ยแหละพระให้ดอกเปล่าเนาะสาอู้ว่าตะโบจ่านี่ล่ะเฮ้ยอ๋อซันนี่เฮ้ยเตียวนั้นนี่ปัดพี่เตียวส่องน่ะ เสียใจเลยเปล่าแกเราจะเอาซะซะมาเปล่าได้แต่ว่าเราปี้กันนี้นี่มาตาเตยหาตาตอมิริสาเราก็เลยเราเปลี่ยนพี่เราแชร์พี่ได้เราเราวิดีโอได้ตาญาเป็นไอ้ขันนี้เต็นนะคือเราเอาอยู่เลยตาเตยหาตาเอาจี้พี่เราตาไอ้เปล่ามาเราเราเต็นเนี่ยปกติส่วนนี้เตยหาตาเราตัวญาติตาจ้องเราชอกกันเราอ่ะอํานาจเกลอดีแท้มาเราตาตัวญาติจ้องมาชอกกันไอ้เปล่ามาละซ้อแท้ๆลูกเนี่ยเราบลูนี่เปลี่ยนพี่เราตาอัจฉะกันเนี่ยอตัวกันคือหาตาดิเราซุซี้ไปได้เราดูน
ကဲကျွန်တော်ဒီနေ့တော့ဒါဟာတာလေးတော်များများလေးတွေကျွန်တော်အဆုံးသတ်တာပေါ့နော်ကျွန်တော်ရဲ့ဟန်တွက်ကြီးပြီးတဲ့နေ့မှာဒါကျွန်တော်မျိုးရည်နဲ့အိတ်ခံလေးလေးမှာပေါ့ပွားလေးကြီးပြီးတော့စိတ်မောလေးပြီးသေးဖို့ကျွန်တော်ဗီဒီယိုလေးအောင်နည်းနည်းရှင်းသွားရတယ်ကျွန်တော်တောင်းပါပါတယ်အဲ့တော့ကျွန်တော်ပြောနေကြတဲ့အတိုင်းပဲကျွန်တော်ပြန်ပြီးတော့ပြောချင်မှာကျွန်တော်မျိုးရည်ကျွန်တော်တယောက်ချင်း
အတုံးတော့ခံကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ခေါ်တော့ပါပဲ see you next video